Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Box Creation Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုနှစ်လေကင်မှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရေဘော်ရှန်လေးပြောထားတယ်ပေါ့နော်ဒီစကားစပေါ့နော် Navy C တွေပေါ့နော်တကယ်ရေတက်အထုတက်ဖွဲ့တွေပါထုတ်သုံးပြီးမှစစ်စင်ရေးဆင်းတဲ့ခါမှပေါ့နော်ဘယ်လိုမျိုးအရှက်ကွဲသွားတယ်ဆိုတဲ့အကြောင်းလေးကိုသူပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့ရှေ့ပါပေါ့နော်ကိုဆွေးကသူ့ရဲ့ Page 2တွေလှုပ်ပြီးတော့ပေါ့နော်အလူငွေကောက်စားနေတဲ့သူတွေကိုသတိပေးလိုက်ပြီးတော့ပေါ့နော်ဘယ်သူတွေဖြစ်တယ်ဆိုတာကိုမှပြောပြထားတဲ့ဗီဒီယိုဖိုင်လေးကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်ကိုဆွေးရဲ့ဗီဒီယိုဖိုင်ရင်သွားကြည့်လိုက်အောင်နော်လုံးဝတိတော့မသုံးပါဘူးဗျ။ကဲနော်တိတော့လုံးဝမသုံးဘူးနော်ကိုဆွေက။နေတာဒီအတုဖြစ်တယ်အတုရဲ့အဖြစ်ကိုကျွန်တော်ဟောဟုတ်လားကျွန်တော်ပြမလား။ပြ။ဒီမှာမကြီးနဲတာမဟုတ် follower လည်းအများကြီးပဲ like လည်း 1.9 million လေးရှိတယ်မကြီးကျွန်တော်ရဲ့ video file လေးကို like တင်တာကျွန်တော်ဟိုတောတော်တိုက်ပွဲတော့က video file လေးကို like တင်ပြီးတော့မှအလူခံစားနေတာနော်လူတို့လည်းအများကြီးအလိန်ခံရတယ်။အများကြီးလူတို့လည်းအများကြီးအလိန်ခံရတဲ့အတွက်ကြောင့်မို့ကျွန်တော်ဒါလာရှင်းပြပေးတာပေါ့မကြီးတကယ်ဒါအတုနော်ကိုဆွဲလုံးဝကြောင်အောင်ကိုဆွဲလုံးဝတိတော့မတုံးဘူးနော်ကိုဆွဲအာနာသိမ့်ပြီးတဲ့အချိန်ရောအာနာမသိမ့်နေရောတိတော့မတုံးဘူးတယ်နော်အလောက်ထိပြောထားပြီတိတော့မတုံးဘူးအဲ့ဒါအတုတိတော့ရယ်လိန်ခံရတာများနေတယ်နော်အဲဆိုပြပြီးလို့ရှင်နေနောက်တစ်ခုကပြတယ်ဒီလိုဆိုကြတော့နောက်တစ်ခုကကျေးဇူးရတယ်နော်ကျွန်တော်တို့ဒီတင်ပေါ်ကြဆိုရယ်ကျွန်တော်တို့ငိုကြဟုတ်ပါဘူးဟုတ်ပါဘူး Facebook ဟုတ်ပါအော်ကျေးဇူးဆိုကြပြီးဒီရဲ့အစ်စ်နော်မကြည့်လိုက်ကျေးဇူးစကြောင်းပီတန်တန်းစီတို့နာကျေးဇူးဆိုကြပြီးဒီရဲ့ဖုန်းနံပါတ်တွေပါတယ်မှာဖုန်းနံပါတ်ပါတင်ထားပေးတယ်မကြည့်တမန်တာမီနီနာရယ်အနေရောင်းမှုပါနော်ဒါပေးအစ်စ်ဖြစ်ပါတယ်နော်ဒါပေးအစ်စ်ပေးအတူရှိတယ်ပေးအတူကခုနကဟို TikTok နဲ့ join ထားတယ်အဲ့ကောနော်ဒါမှမဟုတ်တော့ဟာပေးအတူက TikTok နဲ့ join ထားတယ်မကြီးဒီ TikTok account နဲ့ join ထားတယ်ကောအတူမကြီးဒီမှာမကြီးအဲ TikTok မှာတော့ပေးတောင်တင်ထားလိုက်သေးတယ်ဖုန်းစားလို့ရှိသေးတယ်နော်ဒါမျိုးတွေသမားကြီးကျဲစီဆိုကြ PDF ရဲ့ 3K like 13K follower မကြီးဟဲ့တင်ရင် beauty တဲ့ဒါပဲရေးထားတယ်ဟုတ်လားဟဲ့တင်ရင် beauty account မှာတင်ထားတဲ့ဟာတွေကိုပါဒီကောင် like တင်ထားတယ်မကြီးသူများကိုပါပုတ်ခတ်ထားသေးတယ်ရေးဘလူးကိုကိုဒီမှာတော့ဂျမ်မာလေးတော့လက်ဆောင်ပေးမဲ့သူမရှိဘူးတဲ့အားကြတယ်ကိုရေးဘလူးရယ်ဆိုပြီးတော့ဒီမှာအောက်ကနေပြီးတော့မှအား 13K share ပါ냐ဘယ်မလျှော်နဲ့ကိုဇွဲတို့အတူเนาะအဲ့အတူသတိထားဖို့သတိထားဖို့เนาะသမားကြီးသတိထားဖို့เนาะဒါအတူเนาะကျေးဇူးဆိုကြ PDF တလုံးပဲရေးထားတယ်ဖုန်းနံပါတ်တွေလည်းမတင်ထားဘူး follower လည်းနည်းနည်းလေးပဲရှိတယ် personal တင်ထားတဲ့ဟာတွေကိုရှောက်ပြီးတော့မှတင်ထားတယ်အတုနော်ကဲနော်သတိထားဖို့နော်ဒီမှာဒါအစ်စ်နော်ကြားပြီးစစ်ကြောင်း P290 နဲ့ကျေးဇူးဆိုကြ PDF ဒီမှာဖုန်းနံပါတ်ပါတင်ထားတယ်669939386အဲ့ပါဆက်သွယ်လို့ရတယ်ဖုန်းနံပါတ်ဆက်သွယ်လို့ရတယ်နော်ဆက်သွယ်ပြီးမကြီးမီလီဘေ့စ်တို့ရေးလို့ရ radio 4.9 view ရှိတယ်ဒီမှာကြည့်ပေးအစ်စ်ကိုဝင်ကြည့်လိုက်လို့ရှိလို့ရှင်ဒီမှာကြည့်အတုတွေအကြောင်းကိုလည်းဒီမှာကြည့်ပင်ထောက်ပြီးတော့ကြော်ညာပေးထားတယ်ဒီမှာအဲကျွန်တော်တို့ရဲ့အပေးအတုတွေဖြစ်တဲ့အကြောင်းပင်ထောက်ပြီးကြော်ညာပေးထားတယ်အဲ့ဒါကြော်ညာပေးထားတော့900လေးလိုက်ပဲရှိတယ်ခင်ဗျားတို့ပတ်သက်မဖြုံးပါနဲ့နော်ဒါပြောပြတာကျွန်တော် TikTok လုံးဝမတုံးဘူးကဲဒါတော့ကိုဇွဲသူ့ရဲ့page ပေါ့နော်သူ့ရဲ့ပုံတွေတင်မှလှုပ်ရှားနေတဲ့အဖွဲ့တွေပေါ့နော်ပြောပြထားတဲ့ video file ဖြစ်ပါတယ်နော်အဲ့တော့သူ့ရဲ့ page ကလည်းအများနဲ့ရှင်းလင်းနေရတာပေါ့နော်ဟိုသူ့ page 2တွေအခုလည်း TikTok account 2ပေါ့နော်အဲ့တော့ကိုဇွဲရဲ့ page တွေမသိဘူးဆိုရင် video call ခေါ်ပြီးမှပေးလူကြဖို့ပေါ့နော်ဒီမှာရေးထားတာဖြစ်ပါတယ်နော်ဟုတ်ကဲ့ဒါတော့ကိုဇွဲတင်ထားတဲ့ video file လေးဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ရဲဘော်ရှမ်းလေးပြောထားတဲ့ video တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်နောက်ထပ်တင်ဖို့မှာတော့ရခိုင်စစ်မြေနာပြည်မှာ jump pack passive tag က Navy အထူးတပ်ဖွဲ့တွေကိုတုံးဆွဲပေးပြီအဲ့ဒီထူတပ်ဖွဲ့တွေကိုဘာကြောင့်သုံးဆွဲနေတာလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီးသွားမယ်။နောက်ဆုံးမှာတော့ကမ္ဘာနိုင်ငံအသီးသီးမှာဖက်စစ်တပ်ဂျပန်နဲ့အပေါင်းပါဒီသူ့ရဲ့ရုံးအဖွဲ့ဝင်တွေဘယ်လိုမျိုးအချက်တွေကွဲနေလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘတွေကိုပြလိုက်ပါ။ကျွန်တော်တို့ရဲ့နိုင်ငံဟာရှစ်တောင်အာရှမှာချမ်းသာကြွယ်ဝတဲ့နိုင်ငံတစ်ခုပါဒီချမ်းသာကြွယ်ဝတဲ့နိုင်ငံကိုဖက်စစ်ဂျပန်ကနေဘယ်လိုမျိုးလုပ်ခဲ့လဲကျွန်တော်ရေမိပါတယ်စဉ်းစားကြည့်ပါဦးဒီနိုင်ငံရဲ့စီးပွားရေးဥမော့လာပြီးဆိုတော့သူတို့ပြောတဲ့စကားပေါ့ဗျ
ဒါကိုလည်းကျွန်တော်တို့ဘလို့ပုံစံမျိုးနဲ့ယုံကြည်ပေးရဆိုတော့သူတို့ဟာကျွန်တော်တို့ရဲ့နိုင်ငံကိုဒရင်မောင်ချတာတွေပြီးတော့ကြောင်းကြောင်းထိတ်လန့်မှုတွေပြီးတော့ပညာမဲ့အောင်ပညာမတတ်အောင်ပြီးတော့ရင်ကျွန်တော်တို့နိုင်ငံရဲ့စီးပွားရေးကိုဂျုံဂျုံကြောက်ပြောချင်တာကဗျာစီးပွားရေးနဲ့ရုန်းကန်နေရတဲ့ပြည်သူတွေဖြစ်သူတို့တွေတကယ့်ကိုကိုလိုနီရဲ့အကျင့်ဆိုးတွေနဲ့ခုချိန်ထိသူတို့တွေကလုတ်ချင်လုတ်လဲလုတ်ခဲ့ဆိုတော့ဒီချင်းຫນွေတွေမှာသူတို့တွေအကြောင်းပြချက်မျိုးစုံတွေနဲ့သူတို့တွေလုတ်ချင်ရလုတ်ခဲ့တဲ့ဒီကနေ့ရဲ့အဖြစ်အပျက်တစ်ခုကိုကျွန်တော်တို့အတူတူဗီဒီယိုကလစ်နဲ့တခုကြည့်မယ်ဆိုတော့ဒီဗီဒီယိုကလစ်ကိုကြည့်ပြီးသွားရင်လည်းကျွန်တော်ရဲ့မိဘပြည်သူတွေရဲ့အမြင်တွေကိုလည်းကျွန်တော်ရဲ့ comment မှာရေးပေးခဲ့ပါတော့မဒိနေအမေသားတပိတ်သာတောင်းတုံတော်ချက်ဝတ္တတပိတ်သာတောင်းတုံတော်ချက်ခိသားတပိတ်သာတောင်းမာတော်ရှေ့အကျဉ်းလုံးဖြင့်ရောင်းချပြပါရန်မေမုံမျိုးနဲ့စီပင်သားရဲ့အဖွဲ့မှတမတ်ခါဖြစ်ပါသည်တို့ဖြစ်ပါ၍တမတ်ဇိန်လုံးနဲ့ပုံ၍ရောင်းချခြင်းအကျိုးများရော၍ရောင်းချခြင်းအကြီးအကျိုးများရော၍ရောင်းချခြင်းများတို့ရှိပါကစေတဝန်ကရုံကန်းတို့လာရောက်တိုက်ကြခြင်းဖြင့်ပူပေါင်းဆောင်ရွက်ပေးကြပါယံအတိပေးခြင်းညာအပ်ပါခင်ဗျာဒီဗီဒီယိုဖိုင်ကိုကြည့်ကြရင်ကျွန်တော်ရဲ့မိဘတွေပြုံးမိရှိမိမယ်လို့လည်းကျွန်တော်လည်းယူဆတယ်ဗျာကျွန်တော်တို့ရဲ့နိုင်ငံစီးပွားရေးကကြောက်ခက်ကိုပဲပြန်သွားနေတာလားကမ္ဘာလုံးမှာရှိတဲ့ဈေးကွက်စီးပွားရေးကိုအပြိုင်ဆိုင်အလူရက်နီးပညာတွေပေါင်းပြီးတော့လုပ်နေတဲ့အချိန်မှာဈေးတွေကိုသွားအတန်ချက်ဆက်နဲ့ဈေးနှုန်းတွေကိုအော်ပြီးတော့လုပ်နေရတဲ့လုပ်ရက်သူမို့လို့အချက်မရှိတာဗျာဒါနိုင်ငံဒါနိုင်ငံတော်ပါဗျာနိုင်ငံတော်ရဲ့ဒါလူကြီးတွေကိုဒါတက်တက်ကိုဒါအချက်ပွဲစီတဲ့လုပ်ရက်မျိုးကိုသူတမင်ကလုပ်တာအာကြောင်မျိုးမင်းကျွန်စိုးဦးမြဝရီပြီးတော့ MRTV အခမားတို့ငုတ်ခမ်းအနေနဲ့ဒါခမားတို့ရဲ့ဘယ်လိုမှမတော့ဘဘကြီးကိုဒါတိတ်ခါကြနေတာကဘစာမျက်နှာပေါ်မှာဒီဗီဒီယိုဖိုင်နာရောက်သွားမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံရဲ့စီးပွားရေးကိုသူတို့တွေဘယ်လိုမျိုးလုပ်နေကြလဲဥမော့လာပြီဆိုတော့ပြရုပ်ကြီးတကယ်ကိုတော့အချက်ခွဲတာခမားတို့မခံနဲ့ဒါကိုကျွန်တော်ပြောချင်တာဆိုတော့ဒါကလက်ရှိမြန်မာနိုင်ငံတွင်းမှာဖြစ်ပျက်နေတဲ့ကဘအကောင်းဆုံးသောဟာတတွေရဲ့ဒါခန်းခန်းကိုကျွန်တော်အတူတူကြည့်ရတာဗျဆိုတော့နောက်ထပ်ကျွန်တော်သတင်းတစ်ခုကိုကြည့်ကြည့်ရမှာအဲ့ဒါပါလဲဆိုတော့လက်ရှိရခိုင်စစ်မြေနာပြည်မှာအချမ်းမဖက်စစ်တပ်ကနဗီတပ်ဖွဲ့ဝင်တွေနဗီစစ်သမောတွေကိုဘာကြောင့်တုံးပြုတ်နေလဲဆိုတော့ကျွန်တော်တို့နေရာဒေသအတော်များများမှာအချမ်းမဖက်စစ်တပ်ကြီးတပ်နဲ့ဒေသကိုတုံးဆွဲပြီးတော့တိုင်းရင်းသားတပ်ဖွဲ့ဝင်တွေကိုသူတို့တွေကစစ်ဆင်ရေးဆင်နွှဲတာရခိုင်မှာခုမြင်တွေ့နေရတာကတော့ပုံစံတစ်ခုဖြစ်နေတာဒါကထူးခြားမှုပါကျွန်တော်တို့နိုင်ငံဒီတက်မတော်ကိုစတင်ဖွဲ့စည်းခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းဆိုတော့ဗိုလ်ချုပ်ဖွဲ့စည်းခဲ့တဲ့တက်မတော်ကိုခီလီမစ်ချင်းအဖြစ်ပြောင်းလဲခဲ့တာဘုံနေဝင်လူသက်ဆက်ဖြစ်ပြောင်းလဲပြီးတော့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတယ်နဲ့တိုင်းရင်းသားညီကိုမောင်မမိသားစုအကုန်လုံးကိုလူမျိုးတုံးတက်ဖြတ်ခဲ့တာဒီနေ့ဒီချိန်မှာလည်းပဲဒီချက်ပုံမှုစိုးရွားတဲ့အခြေအနေကိုကျွန်တော်တို့မြင်တွေ့နေရဟုတ်ပြီဟုတ်တယ်ဒီနဗီစစ်သင်္ဘောတွေနဲ့နဗီ F2 တပ်ဖွဲ့ကိုဘာကြောင့်သူတို့အသုံးပြုကြတာလဲဆိုတာကိုကျွန်တော်အခုရှင်းပြပေးမယ်နဗီစင်းဆိုတာစစ်စင်ရေးအောင်မြော်ရေပြင်ရေပြင်ဝေဟင်ပဝင်းကြီးကိုအစွဲပြုပြီးတော့အမြည်ပေးထားတယ်ရေတဲ့အထူးစစ်စင်ရေးတစ်ခုဖြစ်ပါတယ်အခြေခံအုတ်မြစ်တစ်ခုဖြစ်တယ်လို့လည်းကျွန်တော်တို့အတိတ်ပဲကြားပါတယ်ဒီလိုစစ်စင်ရေးမျိုးစုံကိုလှုပ်ဆောင်ဖို့အတွက်စနစ်တကျစုဖွဲ့ထားတာတွေဒီကျင့်တင်ကြားပေးပြီးတော့အစစ်မြင့်ကရိယာလက်နက်တွေတက်စင်ကင်ဆောင်ထားကြသူတွေဖြစ်ပါတယ်ခင်ဗျာအထူးတိုက်ခိုက်ရေပေါ့နော်အစစ်အကြမ်းဖက်တပ်ဖွဲ့ဝင်တွေရဲ့စစ်ဗိုလ်ချုပ်တွေရဲ့ဒိုစီဝါရှိအများစုရှိနေတဲ့ငပလီကန်းကြီးဆိုတော့ဒီငပလီကန်းကြီးမှာဘာတွေရှိနေလဲဒီငပလီကန်းကြီးမှာဖက်စစ်ဗိုလ်ချုပ်တွေရဲ့အကျိုးစီးပွားတွေဘလောက်အများများရှိနေလဲဆိုတာကျွန်တော်ရဲ့မိပါတယ်သိပါတယ်ဆိုတော့သူတို့ရဲ့အကျိုးစီးပွားတွေကိုကာဝယ်ဖို့အတွက်နဗီအထူးတပ်ဖွဲ့တွေကိုအသုံးပြုနေတာပါဆိုတော့လက်ရှိနဗီ2တပ်ဖွဲ့ဝင်တွေကလည်းဘလောက်ထိစွမ်းဆောင်နိုင်မလဲဆိုတာကိုကျွန်တော်ကြည့်ရမှာဖြစ်တယ်ဗျ။ကျွန်တော်တို့ကဒီချင်းတွေပေါ်မှာရခိုင်တပ်တော် A အတွက်အထူးကိုစွန့်ရင်မိတာ။တကယ်လဲစွန့်ရင်မိပါ။လက်ရှိစစ်စစ်ရေးချင်းမှာကျွန်တော်တို့ကကျွန်တော်တို့ပြည်သူတဦးချင်းစီတိုင်းကိုမထိခိုက်စေချင်လို့ကျွန်တော်တို့ရဲဘော်တဦးချင်းစီတိုင်းကိုလည်းအထိခိုက်မရှိစေချင်ပါဘူး။နဗီစစ်သင်္ဘောတွေ3စီးပေါ့ဗျ။နဗီစစ်သင်္ဘော3စီးနဲ့ကြီးတက်ကော၊လေးတက်ကော၊ရေတက်ကောအပြင်းထန်ခုခံစစ်စင်နွေးနေတယ်။မာပြူအမျိုးစစ်စင်ရေးကြီးလို့ထပ်တိလိုက်ရတဲ့အချိန်မှာတကယ့်ကိုကျွန်တော်တို့အံ့ဩရဆိုတော့ဒီစစ်စင်ရေးကြီးတွေမှာကျွန်တော်တို့ဒါတပ်ဖွဲ့ဝင်တွေဘာတွေဖြစ်သွားမလဲဟာပြည်သူတွေဘယ်တော့ထိခိုက်သွားမလဲလို့ကျွန်တော်တို့စိုးရင်မိတာအမှန်ပါဒီလိုမျိုးစိုးရင်မိတာကအခုပြောင်းပြန်ဖြစ်သွားတယ်ဗျာကဲမာပြူအမျိုးခုစစ်စင်ရေးကြီးဆိုတော့နဗီစစ်သင်္ဘော3စီးလေတက်ပြီးတော့ကြီးတက်
ီးတော့အမြောက်တက်တွင်နဲ့အပြင်းထန်ကိုခုခံနေတဲ့အခြေအနေဒီချင်းနေမှာကျွန်တော်တို့ဘာတွေပြောင်းလဲသွားမလဲဘာတွေဖြစ်သွားမလဲဆိုတာကိုကျွန်တော်တို့တကယ်ကိုစိတ်ဝင်စားသွားတာပေါ့ဆိုတော့အချမ်းပတ်ဖက်စစ်တက်ကလက်ရှိနဗီအထူးတပ်ဖွဲ့တွေကိုတုံးဆွဲနေပြီဆိုတော့ကျွန်တော်တို့ရဲဘော်တွေအတွက်အထူးကိုတကယ်ကိုစိတ်ပြူပိတာတကယ်မြေပြင်အခြေအနေမှာလည်းပဲအပြောင်းလဲကြီးကြီးမားမားတွေလည်းဖြစ်ပေါ်နေပါတယ်ကျွန်တော်ရင်မိပါအဲ့ဒီအပြောင်းလဲတွေကဘာတွေလဲဆိုတော့နဗီထူတဖွဲ့ဝင်းကြီးကခွေးပြေးဝပြေးထွက်ပြေးနေပြီးတော့အခုအချိန်မှာအလောင်းကြီးလိုက်ကောက်လို့မကြပြောင်းပြေးပါနော်ကျွန်တော်တို့ဒီတဲတောင်ပြင်ပေါ်မှာအလောင်းတွေနဲ့လက်လက်ခဲယွမ်းတွေကိုအခုအချိန်ထိကောက်လို့မရသေးဘူးအဲ့ဒီမှာပြောင်းပြောင်းစစ်စင်ရေးကြီးအတွင်းမှာအချမ်းပတ်ဖက်စစ်တက်လောက်စက်ခါတွေအယောက်တရာလောက်ကျွန်တော်တို့ရရှိထားတယ်ဒါတတိယထဲမှာနော်အခြားသောစစ်မြေနာပြင်အားလုံးကိုပေါင်းလိုက်ရင်အယောက်900အပပအယောက်900ကိုကျွန်တော်တို့တုတ်တင်နိုင်ခဲ့တယ်လို့ကျွန်တော်သိရှိရပါတယ်ဆိုတော့ကျွန်တော်တို့ဘက်ကလည်းထိခိုက်ကြဆုံးနေအမြောင်များရှိတယ်လို့လည်းကျွန်တော်တို့လက်ရှိသိရှိထားရပါတယ်ရခိုင်တန်တွဲမှာကျွန်တော်တို့အေတပ်ဖွဲ့ဝင်တွေလက်တံပြောင်ချက်ကိုကျွန်တော်တို့ခုပြောပြမယ် speed boat နဲ့ဗျ speed boat နဲ့ကျွန်တော်တို့စစ်သုံးရင် speed boat ကိုတော့မှထိအောင်ပြစ်နိုင်တယ်အာတကယ်အမခံ speed boat ဆိုတာလည်းကျွန်တော်ရဲ့မိပါတယ်သိပါတယ်ရေပြင်ပေါ်မှာရှက်ပြေးသွားနိုင်တဲ့အတိုင်းတာတစ်ခုတည်းညံတဲ့ကျွန်တော်တို့စစ်သုံးရင်လေးတစ်ခုဖြစ်ပါတယ်ဆိုဒီ sweep boat ကိုတော့မှပြစ်ချနိုင်တယ်ဆိုတော့အမခမ်းပါဗျာအဲ့တော့နဗီတပ်ဖွဲ့ဝင်နေနဗီအထူးစစ်စင်ရေးကြီးမှာပြူအမြောက်ခုခံစစ်စင်ရေးကြီးပြိုလဲသွားတယ်ခွေးပြေးဝပြေးပြေးသွားတယ်အခုအချိန်ဒီလဲလိုက်ပြေးနေတယ်အဲ့ဒီနဗီအထူးတပ်ဖွဲ့ဝင်နေလိုက်ချပြီးတော့ရှင်းလင်းနေစေကျွန်တော်တို့ဓပုံထဲမှာမြင်တာကတော့အာတကယ်နဗီအထူးတပ်ဖွဲ့ဝင်နေအာတကယ်ကိုသူများကြည့်တော့လေးစားကြင်စရာပေါ့အရင်တော့ပါဟိုးအရင်တော့ပြစ်တာပါကျွန်တော်တို့လိန်ခဲ့တဲ့အချိန်ကျွန်တော်တို့မိုင်းတိုက်ခဲ့တဲ့အချိန်ပေါ့ဗျာအာလေးတဲ့ကြီးကဘာဖြစ်လဲရေးတဲ့ကြီးကဘာဖြစ်ကြီးတဲ့ကြီးကဘာဖြစ်လဲအခုအချိန်မှာတော့ဘာမှကိုအဆင်မရှိတော့တဲ့ standard army ဆိုတဲ့ချင်းကြတပ်ဖွဲ့ကြီးဖြစ်နေတာပါကျွန်တော်မြင်အောင်သေးတယ်ဗျအဲ့ဒီကျွန်တော်တို့ပင်လေရေးပြင်းမျက်နှာပြင်းအထက်မှာတကယ်ကိုဘောလုံးပေါ်နေတဲ့ရုပ်တံဖိုင်တွေမကြမ်းခင်ထွက်လာပါအောင်မယ်ရခိုင်တက်တော် AA ကအခုချိန်မှာပြတ်သားတဲ့စစ်စင်ရေးဒီကိုဆင်နွှဲနေတဲ့နောက်မှာချင်းမျိုးသားလက်နက်ကင်အဖွဲ့ဇီး6ဖွဲ့ကလည်းရခိုင်နဲ့ပူးပေါင်းမယ်လို့တရားဝင်ထုတ်ပြန်ကြေညာလိုက်ပါပြီ။ကဲဗျာဒါကကျွန်တော်တို့လိုချင်တဲ့အကြောင်းညာကျွန်တော်တို့လိုချင်တဲ့အချက်ဒါကကျွန်တော်တို့ပြည်သူတွေတောင်းတနေတဲ့အရာလို့ကျွန်တော်တို့မြင်တယ်ဗျာ။ဆိုတော့ကျွန်တော်တို့လက်နက်ကင်အဖွဲ့ဇီးအားလုံးကဒီလိုမျိုးပူးပေါင်းဖို့လိုတာဗျာ။မင်းရဲ့နေမင်းငါ့ရဲ့နေမင်းမင်းအဖွဲ့ငါ့အဖွဲ့ကျွန်တော်တို့ခွဲခြားနေလို့မရဘူး။ဒီနိုင်ငံရဲ့ process နဲ့ကျွန်တော်တို့အမြင့်ပြတ်ချိန်မုံပြီးသွားမှကျွန်တော်တို့ရဲ့နိုင်ငံတကယ်ကိုလုံးရောက်ဆိုတော့ရခိုင်ပြည်တစ်ခုလည်းလွတ်မြောက်လို့မရဘူး။ရှမ်းပြည်နယ်တစ်ခုလည်းလွတ်မြောက်လို့မရဘူး။ကချင်ပြည်နယ်တစ်ခုလည်းလွတ်မြောက်လို့မရဘူး။ကရင်ပြည်နယ်တစ်ခုလည်းလွတ်မြောက်လို့မရဘူး။အဲ့တော့သိကြရနော်။ဒီနေ့မှတော့သတင်းတွေတက်လာပြီနော်။ TLLA ဘက်ပေါ့နော်။တို့အပြည့်ရဲ့ hiking သဘောတူညီချက်တွေရှိပြီပဲပေါ့နော်။တို့လင်းနဲ့ပေါင်ကားဘုံကျဲတယ်။အမြောက်တွေနဲ့ထုတယ်ဆိုတဲ့သတင်းမှတော့ဒီမနက်မှတက်လာပြီပေါ့နော်။အဲ့ဒီ TNLA ကတော်တော်များများလည်းထိခိုက်သွားလို့ကြားတယ်ပေါ့နော်။ဆိုတော့ကရင်ပြည်နယ်ကတော့ဘယ်တော့လွတ်မြောက်မလဲဆိုတာကိုတော့ကျွန်တော်ရဲ့မိပါတယ်။အတိဆုံးပါ။ဟုတ်ပြီ။ဒီချင်းလက်နက်ကင်အဖွဲ့စည်း6ဖွဲ့ကလက်ရှိအေးရဲ့ပေါ့နော်ဒါပြသားတဲ့စေးဆောင်ရွက်ချက်တွေအေးအေးရဲ့လုံဆောင်မှုတွေကိုတကယ့်ကိုသဘောကျလွန်းလို့အေးနဲ့လက်တွဲမဲလို့တင်ဝင်ထုတ်ပြန်ကြီးညာပြီးတော့ဖက်စစ်စစ်တပ်ကိုအမြင့်ပြတ်ချိန်မုံးမာတော့မယ်ဆိုတော့ရခိုင်တပ်တော်အေးနဲ့တွေမဲ့တကယ့်ကိုမျက်ဖြူစိုက်နေတဲ့ချင်းညာတပ်ဖွဲ့ကြီးခွေးပြေးဝပြေးပြေးနေရတဲ့အခြေအနေမှာလက်ရှိအခြေအနေမှာချင်းတပ်ဖွဲ့ဝင်တွေပါပါလာတယ်ဆိုတော့ဘာတွေဆက်ပြီးတော့ဖြစ်အောင်မလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့စိတ်ဝင်စားဖို့ကောင်းနေပါတယ်ဗျတကယ်ကိုအားရစရာကောင်းတဲ့အခြေအနေတစ်ခုကိုကျွန်တော်တို့ဒီကနေ့မြင်တွေ့နေရတာပါနောက်ထပ်ကျွန်တော်အားရစရာအကြောင်းအရာတစ်ခုကိုကြည့်ကြည့်အောင်ဗျချက်တည်သူသမဏနိုင်ငံကျွန်တော်တို့ချက်နိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံတန်ယုံရှိပါတယ်အဲ့တော့တန်ယုံပြပွဲအခမ်းအနားမှာကျွန်တော်တို့မြန်မာတန်ယုံကလည်းအားကြမခံသူများနိုင်ငံရဲ့တန်တမန်ခင်းကျင်းတွေလုပ်တဲ့ပေါ့တန်ယုံပြခံပွဲကြီးမှာသူတို့ကလည်းမြန်မာယဉ်ကျေးမှုတွေအမြမရဲ့ဒလိထုံးတဲ့စင်လာတွေဘာညာကိုလဲသူတို့ကပြချင်တာကိုပြဆိုတော့ကျွန်တော်တို့မြမဖက်စစ်အောက်မှာရှိတဲ့အကျန်းဖက်ဒါတပ်ဖွဲ့ဝင်တွေရဲ့တန်ယုံကြီးကတွားပြီးတော့ပြကန်းဖွင့်တယ်အဲ့တော့ပြကန်းဖွင့်တော့ကျွန်တော်တို့ချက်နိုင်ငံမှာရှိတဲ့ကျွန်တော်တို့ရဲ့ဓမ္မဘတ်တော်ဒါအကုန်လုံးကထွက်ပြီးတော့ဆန္ဒပြတာဆန္ဒပြတယ်ပြချင်စရာလေးမြမနိုင်ငံတွင်းမှာအကျန်းဖက်လူသက်မိရှုလူမျိုးတုံးတပ်ဖြတ်မှုတွေကိုလုံနေတဲ့ဒီဖက်စစ်တပ်ရဲ့တန်ကျုံးကဒီမှာပြကန်းမှာဝင်ပြီးတော့မြန်မာယဉ်ကျေးမှုအကြောင်းနဲ့ကျွန်တော်တို့ပြပါမယ်ပြီးတော့မြန်မာနိုင်ငံရဲ့ဒလစ်ထုံးစံအစင်လာတွေကိုအရှက်မရှိထုတ်ပြမယ်ဆိုတော့ဆန္ဒပြ6နိုင်ကြော်ကြာနေဘူးထဲမှာဆန္ဒပြဆိုတော့အချမ်းမဲ့ဖက်စစ်တပ်ရဲ့တန်ကျုံးကလည်းပဲရဲကိုဖုံးဆက်အကြောင်းကြားအာဟလိုလာပါအောင်မို့ဟလိုလာပါအောင်ဒီမှာကျွန်တော်တို့ဆန္ဒပြလာပြီးတော့နှိမ်နှင်းပေးပါအောင်မို့သူတို့ကမေ့သွားတာဗျ
မြန်မာနိုင်ငံထဲမှာအောင်မေလို့ရန်ကုန်ထဲမှာအောင်မေလို့ဆိုတာ AR မှာအောင်မေလို့ပုံစံပြီးတော့လာမယ်ဆိုရင်အကြမ်းဖက်လာလာပြီးတော့အာဌာနပြတဲ့လူတွေဖြုတ်ခွဲမယ်အနှိမ်နှဲမယ်ဖမ်းဆီးမယ်ချုပ်နှောင်မယ်လို့သူတို့ကသိတာသူတို့သိတဲ့အုံနောက်ကသူတို့အဲ့မြန်မာနိုင်ငံရဲ့ကြွတ်တွင်းထဲမှာရှိတဲ့ရေလောက်တော့မရှိတဲ့အုံနောက်ကဲနော်ဆိုတော့ချက်နိုင်ငံမှာအဲ့လိုမျိုးတွတ်လို့လို့ရတယ်ဆိုတော့မိပါလေစဉ်းစားပါဆန္ဒပြတာကိုဖြုတ်ခွင်းဖို့အတွက်ဟုတ်ဆက်ပြီးတော့ခေါ်တယ်ရဲတွေကရောက်လာပါတယ်ရဲတွေရောက်လာရဲတွေရောက်လာတော့ဆန္ဒပြတဲ့သူတွေထပ်ပြီးတော့ဆက်ပြီးတော့ဆန္ဒပြဖို့တော့ခွင့်ပြုပေးလိုက်တယ်ဆိုတော့သူတို့ကနောက်ထပ်တစ်ခါထပ်ပြီးတော့အချက်ပွဲပြီးတော့ကျွန်တော်တို့တန်ယုံပြခန်းကိုပါပိတ်ပြီးတော့ထွက်ပြေးသွားရတဲ့အခြေအနေပါကဲနော်အခြေအနေလည်းရှိရန်ကောင်းတယ်ဗျာအရှိမှလည်းကျွန်တော်ဗီဒီယိုတစ်ခုမြန်မာစီးပွားရေးဥမော့လာပြီးဆိုတဲ့အကြောင်းကိုဈေးတွေကိုဝင်ပြီးတော့အတန်ချက်ဆက်နဲ့ဩတီလူမို့လို့အချက်မရှိအခုလည်းပဲကမ္ဘာစာမျက်နှာပေါ်မှာပဲကျွန်တော်တို့တန်ယုံပြခန်းမှာထပ်ပြီးတော့အချက်ကွဲတယ်လက်ရှိဖက်စစ်တပ်ရဲ့အချက်ကွဲမှုတွေကတော့ပြောဖို့မကုံနိုင်ဘူးဗျာမြန်မာနိုင်ငံအတွင်းထဲမှာလည်းဘိုးဆိုးပတ်ဆက်အချက်တွေကွဲဘိုးဆိုးပတ်ဆက်ကွက်ချိုးခွက်လန်ရှုံးပြီးတော့နိုင်ငံတကာမှာလည်းမျက်နှာပြလို့မရနိုင်ငံတကာမှာလည်းဘယ်နေရာမှာလူရမဝင်လူရမသွင်းတဲ့ခွေးတက်အခုလဲပဲတန်ယုံပြပွဲလေးမှာမျက်နှာလူမျက်နှာလှုပ်ပြီးတော့ရည်ကြီးမှုဘာညာပြမယ်ဆိုပြီးတော့လှုပ်လိုက်တဲ့လှုပ်ဆောင်မှုမှာလည်းထပ်ပြီးတော့အချက်ကွဲသွားပါတယ်ဆိုတော့လက်ရှိအခြေအနေကိုကျွန်တော်ရဲ့မိဘတွေသိရှိပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ Federal Democracy တွားတဲ့လမ်းကြောင်းဟာကျွန်တော်တို့အရေးကြီးဆုံးအချက်ကစီလုံးညှို့ပါ။ဒိုင်းနာလက်နက်အဖွဲ့အစည်းအားလုံးရဲ့ညီညွတ်သောစုပေါင်းတပ်ဒီစုပေါင်းတပ်ကြီးကကျွန်တော်တို့ဒီ Passive တပ်ကိုအမုတ်ချိန်နိုင်ဖို့အတွက်ကျွန်တော်တို့အားလုံးဝင်းရင်ကူညီပေးဖို့မျှော်လင့်ရင်းနဲ့ဒီနေ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။ကဲဒါကတော့ရဲဘော်ရှမ်းလေးပြောတဲ့ပြီဖြစ်ပါတယ်နော်။အားရစရာတွေကောင်းတယ်နော်။ဒီနေ့ရဲ့ channel ပြောတဲ့သတင်းတွေအားလုံးအတကယ်ပဲ share သတင်းတွေပဲပေါ့နော်။ Okay အစားဆုံးကြည့်ပြတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ် video တော့ကျွန်တော်ပြန်တွေ့ကြမှာနော်။